ကျွန်တော်တို့ကာကွယ်ဖို့အတွက်ကိုကျွန်မပုံမှန်လက်ဆေးဖြစ်ပါတယ်အားလုံးလည်းလက်ဆေးဖို့တိုက်တွန်းပါရှင် Covid-19 virus ကိုကျွန်တော်တို့ကာကွယ်ဖို့အတွက်ဆိုရင်မျက်စိပါးစပ်နှာခေါင်းတို့ကိုလည်းနှာခဏခဏထိတွေ့ခြင်းမှာကာကွယ်ပါ Covid-19 ကာကွယ်ဖို့အတွက်လူစုလူဝေးနေရာကိုသွားခြင်းမှာရှောင်ခြင်းပါ ချောင်းဆိုးတဲ့အခါမှာ နှာခေါင်းပါးစပ်တို့ကိုဒရောင်စစ်ဒါမှမဟုတ်တရှူတစ်ခုနဲ့ဖုံးပြီးမှချောင်းဆိုးပါ နာစီချောင်းဆိုးဖြားနာလေအိမ်မှာပဲနေကြပါနာစီချောင်းဆိုးအသက်ရှူချက်ဖြားတာဖြစ်ခဲ့လို့ရင်စောစောစီစီစေကူတမှုခံယူပါဖေ့စ်ဘွတ်ကသတင်းတွေကိုမယုံမဲနဲ့ကျန်းမာရေးဝန်ကြီးဌာနနဲ့အစိုးရဌာနတွေကသတင်းတွေကိုနားဆုံပေးပါ COVID-19ဟာအသက်ငယ်သူတွေနဲ့အသက်ကြီးသူတွေမှာပုံမှုဖြစ်ပွားတဲ့အတွက်အထူးပြုစိတ်ကြဖို့ကိုလည်းတိုက်တွန်းချင်ပါတယ် COVID-19 ရောဂါမဖြစ်အောင်အားလုံးပဲအတူတူဝိုင်းဝန်းကာကွယ်ကြရအောင်